ဟုတ်ကဲ့ပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ကျွလ9ရက်နေ့အတွက်သတင်းစာဘောကဖတ်စီအဆီရှင်ကိုတော့ကျွန်တော်အာခာ ਨੇ ကျမဟေမာဝင်းတို့ကဖတ်ချာတင်ဆက်ပေးတော့မှာဖြစ်ပါလေရှင်ဟုတ်ကဲ့ပါဒါဆိုလို့ရှင်တော့ဒီနေ့ထွက်လာတဲ့ဒါသတင်းစာတွေ channel တွေကဒါမျိုးနဖုံးသတင်းလေးတွေကိုအရင်ဆုံးဖတ်ပြပါမယ်ညီမကြီးမျိုးနဖုံးသတင်းတွေနေကတော့ဒါ70 daily သတင်းစာဘောနော်70 daily သတင်းစာရောတခြားဒီသတင်းစာတွေ channel တွေရဲ့မျိုးနဖုံးညီမလည်းတင်ထားပါတယ်ဒါကတော့ရန်ကုန်မိုးတဲထံတစ်မျိုးလုံးရှုပ်ရှက်ခတ်ဆိုပြီးတော့တင်ထားလေပါဒါကတော့မနေ့ကတော့ဟုတ်ပါတယ်တစ်မျိုးလုံးကိုတော်တော်လေးကို စီរីကြီးသွားပါလေဗျာเนาะຫນາຍໃບိုင်းຫຼောက်ສွာແດ່ໂມວາເຈົ້າດາຄ້າລောက်ຖິ້ໂກຊີរីជីໄປຕໍ່ຕໍ່ຊິໂຊວ່າໄປໂອເຄວ່າເນາະທໍຄູກໍວ່າດາດີໂມຄຣາຊີຕູເຕຕະດິນສາຍེ་ມະນະພໍວ່າລູຕະບີ້ແລະດາມຽມາບັດເຕັ່ງສ່ອງລາຕູໄທမျိုးທະມີຕົງຕາຊິລິດຕື່ມພັນມີບໍເນາະດາໄທອານາພັນນີ້ທ່ານກໍຫຼົ້ປ່ຽງໄປແກ່ເຊື້ອຍວ່າດາດິນຖ້າແດ່ຕະດິນລີ້ລະວ່າໄປຄະຍະເນາະທໍຄູກໍວ່າດ ပြန်လည်းပြည့်အပ်သွားပြီဆိုပြီးတော့ဒါဦးဝင်းထိန်ကပြောလိုက်တယ်ပေါ့နော်။ဒါလေးကိုတင်ထားပါရတယ်။ဒါကတော့ဒီနေ့ထွက်လာတဲ့သတင်းစာလေးချာနယ်လေးတစ်ခါဆွေးထားတဲ့မျိုးဖုံးသတင်းလေးတွေပါပဲ။ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒီနေ့အတွက်အိဒါအဘော်ဘောပါများဆွေးထားလဲညီမလေး။ဟုတ်ကဲ့ပါကိုညီမအနေနဲ့အိဒါအဘော်ကတော့ဒီဒီမိုကရေစီဒူထဲမှာပါဝင်တဲ့အိဒါအဘော်ကလေးကိုရွေးထားပါလေရှင်။ဟုတ်ကဲ့ပါ။သူရွေးထားတာကတော့ပေါ့နော်။စင်ငင်စရာမိုးရာတီဆိုပြီးတော့ရွေးထားပါရတယ်။ဇွန်လနေ့နေ့လေးတွေပိုင်းမှာစတင်ပြီးညနေပိုင်းအထိအဆက်မပြတ်ရွာသွန်းခဲ့တဲ့ဒီမိုကြောင့်ရန်ကုန်မြို့တွင်၆မြို့နယ်နဲ့ ပြင်းပမြို့နယ်များဖြစ်တဲ့ကမာရွတ်လေတန်းစမ်းချောင်းမြင်းကြီးကောင်တာမွေမင်္ဂလာတောင်ညွန့်ရန်ကင်းတမိုင်းမရံကုံပရင်အောင်စင်မလိုက်စတဲ့မြို့နယ်တွေပါရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပါတယ်တဲ့။ဒီရေကြီးရေရှမ်းမှုမြင်ကွင်းမျိုးကိုတဲ့လူမှုကွန်ရက်စာမျက်နှာပေါ်တွင်တဟုန်မိုးချင်းဓတ်ပုံများနဲ့တကွတက်လာသည့်တက်လာတယ်တဲ့။ဒါလောက်မိုးရွာနေတဲ့ကြားထဲရရမှာပင်နဲ့လိုင်မြို့နယ်7ရပ်ကွက်မှာမိလောင်မှုဖြစ်ပွားခဲ့တဲ့တဲ့တင်မိလောင်မှုဖြစ်ပွားခဲ့တဲ့တဲ့တင်လည်းတွေ့ရတယ်တဲ့။ မြူရင်းနဲ့ရေဖြိုးပိုးတဲ့မော်တော်ကားများရင်းနေကြပုံပါတဲ့ဒီလူမှုကူရဲ့စာမျက်နှာတစ်ခုတွင်ရန်ကုန်မြို့နိုင်နဲ့ water test စတင်ပြည့်စွမ်းနေပုံကိုဆူပြီးတော့တာတက်ရော်ရေးသားတယ်ကိုလည်းတွေ့ရပါတယ်ဆိုပြီးသူကတော့ရေးထားတယ်ပေါ့နော်ဟုတ်ပါဘူးနောက်ပြီးတော့ဒီမှာတော့ဆက်ရေးထားတဲ့အကို တမိုင်းလူဓာယုံလန်းနဲ့တဲ့တာမွေအိုရှင်ရှီတို့တွင်တဲ့ရေကခားလေလောက်ဒီနှမြုံနေတဲ့ဗရင်နောင်ချောင်းဝဘက်တွင်ဓာတ်တိုင်များတစ်ပင်များပြိုလဲကြတဲ့အထိငိုးရွာခဲ့တယ်ပေါ့နော်ဘိုဟိုလန်းခန့်ရှိဝဘက်တွင်စတိုးဆိုင်များအထီးတဲ့ရေတွေဝင်ကုန်ပြီးဒီ YBS MS7 ရင်းနေစီးမှာတဲ့ဒါရင်းမြုံနေတဲ့ပြင်ပေါ့နော် Lambo တွေရထားခဲ့ရတဲ့ဆိုပြီးတာသူအနည်းနဲ့ဖုံးနေဖုံးတဲ့ดินတွေရသူတိရတဲ့ဆိုပြီးရေးထားတယ်ပေါ့နော်ဟုတ်ကဲ့ပါဘိုဟောင်ကျော်လန်းအလေဘလောက်ရှိတဲ့တိုက်ခန်းတခန်းပါတဲ့အပေါ်တန်းမှာတဲ့ အိမ်တဲ့မူးရွတွန်းချင်းကြောက်လားမတီးတဲ့အိမ်ပေါ်ဆုံးဓာတ်6လောက်မှနေပြီးပေါ့နော်ရေတွေကိုပက်ပြီးရောပေါ့နော်အောက်ကိုတာပုံးနေတဲ့တွန်းချနေတယ်ဆိုပြီးရောတာတူရရေးထားတယ်ပေါ့နော်ယခုနေ့ရန်ကုန်မိုးနွားတဲ့မုံတိုင်းမိုးရချောင်းတဲ့၃ရက်ခန့်ဆက်တိုင်းမိုးရွာတွန်းငယ်ဒီဆက်သွွားဒီကို ဆက်သွားတယ်တဲ့မိုးရတီစောဝင်တီဟုဆိုရမလားမတီးတဲ့မိုးဦးစောဝင်တီတဘောလားမတိကျေယခုပုံတိုင်းကတော့တဲ့ရန်ကုန်မြို့တော်ကြီးရေကြီးရေရှမ်းမှုကိုတဲ့မြေတီအစိုးရမင်းလက်ထက်ဖြစ်ပါစေတဲ့နိုင်နေအောင်ကရင်တယ်နိုင်ချင်းမရှိတယ်ကိုတဲ့ယခုမိုးရတီကတက်တေခံနေတယ်တဲ့ဟုတ်ကဲ့ပါ။ तू ကတော့အဲ့လိုရေးထားတယ်ပေါ့နော်အခုပုံတိုင်းဆိုပါလေရင်တဲ့ရန်ကုန်မြို့တွင်လိုအပ်နေတဲ့ဝါသားတက်စီမဟုတ်တဲ့ရေကြီးရေရှမ်းမှု flow management ပဲဖြစ်တယ်ဆိုပြီးတော့ तू ကရေးထားတယ်ရန်ကုန်မြို့တွင်မိုးရွာလေရင်တဲ့ဘယ်နေရာရေမြုပ်တီဆိုခြင်းမှာ ကလင်တာကြဖြစ်နေတဲ့ကန်နာလာရင်မြုပ်မီးချူစနာပလာစာရှိရင်မြုပ်မယ်ဗဟုလန်းရင်မြုပ်မယ်သမိုင်းလန်းစုံမြုပ်မယ်ငမိုးရိပ်ချောင်းပီးမြုပ်မယ်တာမွေအဝိုင်းမြုပ်မယ်မြို့တွင်းလန်းလမ်းမြုပ်မယ်ဒါတွေဟာနှစ်တိုင်းဖြစ်နေကြမြုပ်နေကြနေရတယ်ပဲဖြစ်တဲ့တဲ့ အစ်စ်မဟိုရခင်ခက်ကလေးကနဲ့မိုးရာဒီမတိုင်းခင်ရန်ကုန်မြို့ရည်ကြီးရှင်ရှမ်းမှုမဖြစ်အောင်ဘီလီယံမီမြ300000ဂျိုတင်ကာွယ်မီများပြုတ်လုထားပါတယ်တဲ့ပြီးခဲ့တဲ့နှစ်ကတည်း50ရာခိုင်န okay, ှုန်းတက်တာစရာမြေစတဲ့ဖြစ်ပျော်ချမ်းမှုမျိုးရှိခဲ့တယ်ော်လည်းတကယ်ရွာတော့ဖြစ်နေကြအတိုင်းရှမ်းမြဲစဲတာဖြစ်တယ်ဆိုပြီးတော့သူကတော့ရေးထားတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျနောက်ပြီးတော့ဒီမှာရေးထားတယ်ဒီကြားထဲမိုးရာစင်းနဲ့ထဲကျိုးနဲ့ထိခိုက်မိရေးတည်ဆုံမှုတော့တည်ဆုံတယ်ဆိုတဲ့သတင်းများရှိတတ်သေးတယ်ရန်ကုန်မြို့ပြလူ လူတို့အဖိုးတဲ့မိုးရည်တွေရောက်လေရင်ရေကြည်ရေချမ်းရုံဒိနာမကသူနဲ့အတူကဲ့အကြောင်းမလားတဲ့တွဲလေးပါလာတတ်တဲ့ ddot တိုင်းတက်ကျအဟောင်းများရေတဲပြုတ်ကြရေတဲပြုတ်ကြပြီတဲ့ဓာတ်လိုက်တေဆုံမှုများရှိတယ်လားတဲ့ထိုအနေမျိုးကိုမိမပြည်သူများအနေဖြင့်မိမိကိုယ်ကို အကူအထောက်ပြုတာတတိထားဆင်ကျင်ခြင်းဖြစ်နေတဲ့မိုးရည်ဒီရင်ကန့်စိုးတာကြောက်ရောက်တဲ့အသက်ဘေးအန္တရာယ်မှရှောင်ရှားကြစေရန်ဆိုပြီးတိုက်တွန်းအပ်ပါတယ်ဆိုပြီးဒါဒီမိုကရေစီတူရိအိဒါအပေါ်မှာရေးသားထားလာပါရှင့်ကိုဟုတ်ကဲ့ပါဒီထဲမှာပါပါလို့ဘောနော်ကလင်တာကြပါရှံတော်ရုပ်ပါဟိုတက်တက်မဲမဲရွာပြီဆိုတာနဲ့ဘယ်နေရာကြီးမြုပ်မယ်ဆိုတာပေါ့နော်ဟုတ်ကဲ့ပါဒီထဲမှာတော့သူကဒီအဓိကတော့ရှင်မြုပ်တဲ့အပေါ်မှာဒီလိုမျိုးကြီးတဲ့အပေါ်မှာဘယ်လိုမျိုးဆီမခံဝဲမယ်ဆိုတဲ့အပိုင်းရင်းနောက်ထပ်အများပြည်သူနေနဲ့ကိုရဲ့ ဒီအသက်အနေဟိုသိထားဖို့ရေဘောနော်ဒါလေးကိုတော့အဓိကညွှန်သွားပါတယ်ဟုတ်ကဲ့ပါဒါတစ်ဆက်တည်းအနေနဲ့ညီမကြီးဒီ The Voice Daily သတင်းစာရဲ့ဆောင်းနတ်လေးဟာသတင်းလေးပေါ့နော်ဒီသတင်းလေးကိုတော့ဒါသတင်းနေနေပတ်ဝန်းသုံးဖျက်ပြခြင်းပါတယ်ဒါကတော့မနေ့ကတုန်းကမိုးတွေတဲတဲမဲမဲရွာတဲ့နောက်တခါလေပြင်းတွေတိုက်တယ်ပေါ့နော်ဒီဒီအချိန်တွေကြောက်မလို့ဒါကာလန့်နေရထာလန့်နေပိတ်ဆို့သွားတဲ့အချိန်တွေနောက်တခါပြည့်စုံရှုပ်ထွေးမှုအချိန်တွေလေးတွေဒါလေးတွေကို ဒါနဲ့လောက်ထပ်ပြီးတော့ဖပြကျသွားတယ်။ဒါလေးကတော့ထပ်ပြီးတော့ဖြည့်ဆွတ်ပေးတာပေါ့။ဒါမနေ့ကတော့အွှွာပါတဲ့မိုးကြောင်းနဲ့ဒါမြန်အောင်ငုံမြွနဲ့မင်းမလန်းမျိုးသားပြန်လဲတန်ဆောင်းကြီးစီယဝေဝင်နှိုင်းလိုက်ငန်းလေးတက်တိုက်နေတယ်ဒါ၆ထက်တိုက်မိုးတွေလွင့်ပါခဲ့ပြီးတော့လူထီးခိုက်တန်ရချင်းမရှိခဲ့ဘူးဆိုပြီးတော့ဒါဒီလိုင်းကမှာနေသူကပြောတယ်ပေါ့နော်။တော့အချက်900လောက်ပြည့်စည်ခဲ့တယ်။ဒါမင်းမဘလမ်းပေါ်မှာရှိတဲ့တစ်ပင်နဲ့ဓကြိုးတွေပေါ့ညှိကုန်တယ်ပေါ့နော်။အခုတော့ဒါလက်ဆင့်ဌာနကလာရှင်းနေတယ်ဆိုပြီးတော့သူကတော့မနေ့ကတော့ဖြစ်ခဲ့တဲ့အခြေအနေကိုဒါ

ဖြစ်ခဲ့ပါရပါတော့ခိတပိတ်ဆို့မှုတွေလည်းဖြစ်ခဲ့ပါတယ်တဲ့ဒါကတော့ဒါလက်ရှိအဲကြီးမြနိုင်တဲ့အင်းစိန်ဘူးရာချယထားလမ်းပေါ်မှာတဲ့တိတ်ကိုင်းကျိုးကြခဲ့ပြီးတော့ရှမ်းလမ်းနဲ့အလုံးဘူးရာမှာရေးကြော်ခဲ့တဲ့အတွက်ရန်ကုန်ပုဂံလမ်းမကြီးဆွဲတဲ့ယထားအချိန်တနှိုင်းကြော်ရန်နာခဲ့ရတယ်ဆိုပြီးတော့လည်းဒါဒီထဲမှာဆက်ပြီးတော့ရေးထားပါတယ်ဒါကတော့ယထားလမ်းပိတ်ဆို့မှုပေါ့နော်အာလမ်းအနေနဲ့လည်းဒီတိုင်းမှာပဲကျွန်တော်တို့ဒါဟိုနိုင်ပိုင်းလောက်လမ်းကြောတွေဟိုရက်ဆိုင်သွားတယ်ပေါ့နော်ဝေးပြင်းလမ်းကြောတွေဟို တားထဲထံလို့ဆိုပြီးတော့ဒါနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ရေးထားတာပါလက်ရှိမှာတော okay, ့ဒ okay, ါမျိုးဘက်ရထားတဲ့အ мян ရထားတွေကဒါပုံမှန်အတိုင်းပြန်လဲပြေးဆွဲနေပြီးပေါ့နော်ဒီခြေနေလေးကတော့မနေ့ကတုန်းကမိုးဆွာသွားလို့ရန်ကုန်မြို့မှာကျွန်တော်ဒါပျက်စီးဆုံးရှုံးမှုတချို့ရဲနောက်တစ်ခါကားလမ်းရထားနဲ့ပိတ်ဆို့မှုတချို့လေးတွေကိုဒါဆက်ပြီးတော့ပြုစွက်တာပါဟုတ်ကဲ့ပါဟုတ်ကဲ့ပါအခုဒီဒုတိယတင်ဒါပုံအနေနဲ့ဒီညမရွေးထားတာတော့ဒီယူစနာမျိုးတော့ဟုတ်ကဲ့ပါ ဟုတ်ကဲ့ပါအကိုဒီဒုတိယတဒင်းတဲ့ဗိုလ်အနေနဲ့ပေါ့နော်ညမရွေးထားတာတော့ယူစနာဥယင်မျိုးတော်ရှိတဲ့တိုက်ခန်းတခန်းနိုင်အသက်73နှစ်အရွယ်အင်ကူမင်းကလေး ਆ မိဖို့ဖြစ်ကံတဲ့ရှင်နွေးဘူးဖြစ်လောင်းကခေါင်းနဲ့နှုတ်ခမ်းတို့ ਆ ချိန်နေ၍တဲ့အဖျက်ထိုးမှုဖြစ်ွားဆိုပြီးတော့ဒါ Daily 11မှာတင်ထားတဲ့တဒင်းလေးပါပဲရှင်ဟုတ်ကဲ့ပါခင်ဗျဒဂုံမျိုးတိဒဂုံမျိုးတိစိတ်ကမ်းမျိုး ਨੇ တဲ့ယူစနာဥယင်မျိုးတော်64ရက်ွယ်6လမ်းရှိနေတဲ့အိမ်တဲအိမ်ပါတဲ့အလုတ်လုတ်ကိုင်းနေတဲ့ အတက်ဆက်သုံးနှစ်အရွယ်အင်ကူမိန်ကလေးအားတဲ့မိဘူးဖြစ်ခက်၊ရှင်ရွေးဘူးဖြစ်လောင်းခြင်းခေါင်းနဲ့နှုတ်ခမ်းတို့အား yai နေရတဲ့အဖြစ်ထုံမှုစွနာ၃နှစ်ဖြစ်ပွားခဲ့ကြောင်းသိရပါတယ်တဲ့စွနာ၃နှစ်နေတဲ့ရှင်နာဥရင်မျိုးတော့တဲ့ဒီကို64ရက်ွယ်6လနေတဲ့အင်တအင်တွေနဲ့လာရောက်အလုလုက ାଇ နေတဲ့အသက်ဆက်သုံးနှစ်အရွယ်အင်ကူမိန်ကလေးအားအင်ရှင်လက်မယားကတဲ့မိဘူးဖြစ်ကတ်ခြင်းရှင်ရွေးဘူးဖြစ်လောင်းခြင်း ကောင်းအားရိုက်နေဖြင့်နှုတ်ခမ်းအဖျက်ထိုးဆောင်မှုဖြစ်ွားခဲ့ကြအောင်အဆိုပါရက်ွက်တွင်နေထိုင်သူတအူးကပြောပြတဲ့အရာတိရပါတယ်ဆိုပြီးတော့သူကရေးထားတယ်ပေါ့နော်။သုရိုနေစက်ခံရာဒီအင်ကူမိန်ခလီအားတဲ့ဇွန်လာလေးရနေ့နဲ့နဲ့ပိုင်းနိုင်တဲ့တင်ငန်းကျုံစံပြဆေးယုံပြီးဆောင်တို့တင်ဖို့ကဆေးကုတအမှုခံယူလေရှိကြအောင်တိရတယ်တဲ့။အဆိုပါနေစက်မှုဖြစ်စင်ပါတဲ့အင်ကူမိန်ခလီအားနေစက်ခဲ့သည့်ကျူးလွန်သူအင်ရှင်လေမရာကိုဇွန်လာလေးရနေ့ညက်နေပိုင်းမှာရစက်တက်ជីပုံးမှာ 326ဖြင့်ဒကုံစိတ်ကမ်းမြို့မရေစခန်းကအမှုခွင့်ကဖန်ဆီးဆက်စဲလေးရှိတောင်းတည်ရပါတယ်ဆိုပြီးဒါအသေးလေးအလေးဘဲမှာရေးသားဖော်ပြထားတာပါရှင်ဟုတ်ကဲ့ပါခင်ဗျကျွန်တော်တို့ဒါပြီးခဲ့တဲ့ဒီလတော်တော်များများပဲတော်တော်လေးမနက်ငယ်မှာခေစားရတယ်အင်းဝအချုပ်ဆိုင်အမှုပေါ့နော်အဲ့ဒါဆိုလို့ရှင်လည်းဒါကလေးတွေနှိပ်စက်ခံရတယ်ဆိုပြီးတော့ဒါကျွန်တော်ရာသက်ကြီးပုံမှန်တွေနဲ့ဒါတရားဆွဲတယ်အခုဆိုလို့ရှင်ဒါတရားဆွဲတဲ့အဆင့်ရောက်နေပါပြီကျွန်တော်တို့ဒါကျွန်တော်ဟိုဒီ နောက်ပိုင်းခက်ရရုံပါပါနောက်တစ်ခါကျွန်တော်ဒီဆက်ပြီးတော့လှုပ်မှုဝန်ထမ်းရလဲကလေးသူငယ်ဥပဒေနဲ့လဲတို့တရားဆွဲထားသေးတယ်ဒီလိုမျိုးရှိသလိုမျိုးတရားအမှုတွေမှာဆိုလို့ရှိရင်လဲကလေးသူငယ်တွေကိုမြန်မာနေစမှုနဲ့ပတ်သက်ပြီးတော့ဇက်တိုက်တို့မျိုးအရေးယူမှုတွေလုပ်နေနေမှာဒါရီကလဲဆက်ပြီးတော့ဖြစ်နေပါသေးတယ်ခင်ဗျာเนาะဟုတ်ကဲ့ပါ တရားဆွဲထားတဲ့အမှုပေါ့နော်ဇော်လာ6ရက်နေ့မှာစဆစ်မယ်ဆိုပြီးတော့တင်ထားလေးပါဒါကတော့တာတရိုင်းနဲ့ရှင်ချင်းမှုဝင်ကြီးဌာနပြည်တော်စုဝင်ကြီးသူရာဥအောင်ကိုကိုကန့်ကွက်ရှုတ်ချဆနာဓာတ်ပုံပွဲဥဆောင်နဲ့ဦးကျော်မျိုးတက်ကိုတဲ့ဒါအုပ်ရသတီရမြို့နယ်တောင်ညိုမြို့မှဂျက်စကာကပုံမှ20ရက်ဒါတရားဆွဲဆိုထားကရှင်မှုကိုတဲ့ဇော်လာ6ရက်နေ့မှာနေပြီးတော့အုပ်ရသတီရတရားရုံးမှာစတဲ့ဆစ်ဆေးသွားမယ်ဆိုပြီးတော့ဒီဆနာဓာတ်ပုံပွဲကိုဝင်းရံသူတွေဝင်းရံသူတူဖြစ်တဲ့ဦးတင့်လွင်ကပြောသည်ဆိုပြီးတော့တွားရယ်ရှင်းထားပါတယ် ဒီမှာစပ်ပြီးတော့ပြောထားတာတော့အခုကိုကြော်မျိုးတက်ကိုဥဒ္ဒရတတိမျိုးနဲ့တောင်ညွမျိုးမှရေစခံကပုံမှန်20နဲ့တရားဆွဲထားပါပြီကိုကြော်မျိုးတက်ကတော့အခုတောင်ညွမျိုးမှရေစခံမှဖြစ်ပါတယ်သူ့ရဲ့ယုံကြည်ကတော့ဇွန်လ6ရက်မှစတင်စစ်ဆေးမှမှာဆိုပြီးတော့ဒီမှာရှင်းထားပါတယ်တာတနိုင်နဲ့ယုံကြည်မှုဝင်ကြည်တာနားတဲ့ပြောင်စုဝင်ကြည်ကိုဒါကန့်ကွက်ရှုတ်ချစနတ်ဖော်ထုတ်ပွဲဦးဆောင်တဲ့ဦးကြော်မျိုးတက်ကိုအဲဒါခိုင်အောင်ထုတ်ရမှုရဲ့ညွှန်ကြားချက်နဲ့ခိုင်ရဲမှုဦးအောင်ခိုင်ရဲမှုအောင်တန်းက တကယ်လို့ပြုတ်လုခါတရားစွဲဆိုတာဖြစ်ပါလေပြည်တော်စုဝင်ကြီးဦးအောင်ကိုကံကွက်ရှုပ်ချစာနာ फोटो ပွဲကိုတော့မီလာ20ရက်မနေ့6ថ្ងៃကနေပြီတော့ဩဒရာတိတိမြို့နယ်ရွှေနေသာဘောလုံးကွင်းမှာပြုတ်လုခဲ့တာဖြစ်ပါလေခင်ဗျာเนาะဟုတ်ကဲ့ပါဒါလေးကတော့ကျွန်တော်တို့ဒါတူတာဦးအောင်ကိုကံကွက် တဲ့ပွဲလေးကလဲတော်တော်လေးနာမည်ကြီးခဲ့ပါတယ်ဒါလည်းပြတ်သက်ပြီးတော့နောက်ဆက်တွဲအခြေအနေလေးပေါ့ဟုတ်ကဲ့ပါအကိုရေဒီအခုကတော့ပေါ့နော်ညီမတို့ရေဒါနောက်ဆုံးအစီအစဉ်ကတော့အစီအစဉ်လေးကိုရောက်ခဲ့ပါရှိညီမကယူထားတဲ့ကာတွန်းကတော့ဒီဆန်တော့ချိန်မှာបာဝင်တဲ့ကာတွန်းလေးကိုယူထားပါတယ်ဒီကာတွန်းရဲ့ပုံလေးကတော့ပေါ့နော်တရားတရားယုံစစ်စစ်တရားတရားခွင့်တရားခွင့်တက္ကူပုံစံလေးပေါ့ဒီတရားလူကြီးရှိတယ်နောက်ပြီးတော့ဒါတရားခံလေးရှိတယ်ပေါ့နော်တရားလူကြီးကအရင်မေးတဲ့စက္ကလုံလေးပါ ပါလို့ဖဏတ်နဲ့ပောက်တာလေတဲ့အနယ်အသေးခံကပြောတာပေါ့နော်သင်နဲ့မရှိလို့ပါဆိုပြီးတော့သင်နဲ့မရှိလို့ပါဗောဟုတ်ကဲ့ပါသင်နဲ့မရှိလို့ပါဆိုပြီးသူကပြောရပါပေါ့နော်ဒါတော့ညှိပူးချေရနေရေးထားတာပါရှင်ဟုတ်ကဲ့ပါခင်ဗျဒီလိုမျိုးပဲဗောနော်ကျွန်တော်တရားကတ်တွန်းနေရာလဲစက်ဒိုက်တက်လာပါတယ်ပြီးကြတဲ့ရှပိုင်းပါဆိုလို့ရှိရင်လည်းအဲ့လိုမျိုးပဲကျွန်တော်လူမှုကြေးမှာတက်လာလေးဆိုလို့ရှိရင်လည်းဒါမန်လေးတိုင်းမရေယာမျိုးနဲ့မှာဖြစ်သွားသွားတဲ့ပြည့်ပြည့်လေးကိုတယောထားတဲ့ပုံစံလေးနဲ့ရေးသားထားတာပါရှင်ဟုတ်ကဲ့ပါ ဟုတ်ကဲ့ပါရှင်ကျမတို့ရဲ့တင်းစားဘွားဖက်ဆရာများအစီကွင်းစင်းကိုဒီကတ်တုန်အစီကွင်းလေးနဲ့နှုတ်ဆက်ပြရစီရှင်ကြီးစုနေလူပိတ်တဲ့များအားလုံးလည်းကြီးစုထူးဝင်တင်ရှိပါလေရှင်ကျေးဇူးတင်ပါတယ်ခင်ဗျာ